ဟာလုံးနေဒါလေးအပေါက်ပါမလားလို့ ဒါကြီးကိုပေါက်ပါ အော်မဟုတ်ဘူးဒီနားဝါးလေးတွေပြန်တာအဲ့ဒါပြန်ဆက်မလားလို့ဟာပြောတာ ဟေးကြောက်လွတ်လာပြီနော် အေးသိတယ်တွေ့တယ်လေတွေ့တယ်မင်းမေရတယ်မင်းတို့တော့လွန်းနေတာအဲ့တော့မင်းရွာကိုတရက်တန်ဒီနေ့တန်ဒီတော့နေသွားလိုက်ပုံကွာနော် အာကျုပ်ခဏအလဲလာတာမဟုတ်ဘူးဗျအပီးပြန်လာတာ ဟာအပေးကိုပြန်လာတာ ဟုတ်တယ် အော်အေးဟုတ်တော့လေကိုရွာကိုဆိုတော့လေနေတော့နေဖို့ဟုတ်တော့ဟုတ်ပါ အဲ့နဲ့လူကြီး ဟမ် တုံးရှိတော့ရွာမှာဘာကြီးထူးကြတယ် ဘာပစ္စည်းမှကိုမပြောက်တော့ဘူးဗျာတရွာလုံးကလည်းစိတ်ချမ်းနေလားလို့မင်းဝင်သွားတဲ့နေရာများဆိုရင်တရွာလုံးကပျော်ပွဲရှူမွဲတွေကိုထည့်ကြတာပြောလိုက်ကြတော့မှ ဒီစမ်းပါဒီကောင်ကအဲ့တော့ဆို ဟာမောင်ရင်ဘယ်လောက်ဆိုးသလဲဆိုတာအဲ့ကာယကံရှင်သူ့ဟိုသာမေးတော့သူရံမဖြစ်ဘူးတဲ့လူဆိုလို့ရွာဦးเจ้าဆရာတော်တပါးပဲကြံတော့တယ်အဲ့လိုဒီမှာမင်းမေစီတော့မင်းသွားပြောင်းသွားနော်အဲ့ဒီဟောသူက အာဒါကျုပ်ကိုပညာသင်ပေးခဲ့တဲ့ဆရာပဲ ဟာမင်းဆရာဟုတ်ပါဒီဆရာလည်းရွာကိုအလဲလိုက်လာတာပေါ့ အာမဟုတ်ဗျ तू ကကျုပ်နဲ့ပျော်သလောက်နေမှာဗျ ဟာဟိုပျော်သလောက်ကိုနေမှာအေးမင်းတယောက်တည်းကိုမလောင်းကားလို့ဆရာပါပင့်လာတာဟုတ်လားအေးနေပါပျော်သလောက်နေကြပေါ့ကွာနေကြပါနော်ကဲဟိုငါလည်းရွာအတွက်စီစဉ်ဆရာကြီးကလေးစီစဉ်လိုက်မနဲ့ ဘာစီစဉ်မလို့လဲ ဟိုငါရွာပြောင်းမလို့ ជីဘူးရေជីဘူးဟေးမြင်လာပါជីဘူးရေ ဟဲ့ညချင်းဘာဖြစ်လာလဲရေးကြီးသူပြန်နေ ជីဘူးတန်းခဲ့လေအခုထောင်ကလွတ်လာပြီရွာကိုပြန်အောင်နေပြီជីဘူးရေ ငါသားတက်လာပြီဒီကောင်ရောကိုရောက်နေပြီ ဟုတ်တယ်ជីဘူးရေជីဘူး ဖေရကျတော့မူပါဖြစ်အပေါ်တော့မယ် ជីဘူးသွားပြီ အမလေးဒုက္ခပါပဲ သားပြန်လာပြီဗျအမွေမင်းနေမကောင်းလား ဟုတ်တယ်သားရဲ့မင်းမကောင်းဘူး မင်းဖြစ်နေတာကြာပြီလား စောစောတော့အကောင်းကြီးပါသားပြန်လာတာကိုကြားပြီးအဖျားကြီးတက်လာ အော်အမေဟာလဲဗျာသားလိမ္မာနေပါပြီဗျာဩအဲ့အမေအဲ့သားဆရာသားကိုလိမ္မာအောင် तू ပဲသင်ပေးခဲ့တာနာမည်ကအောင်တင်တဲ့ တွေ့ရတာဝမ်းသာပါတယ်ကွယ်အထော့သားလေးကတိတ်ဆိုးတာသူ့တံကိုမခံနိုင်ဘူးသူထောင်ကလွတ်လာမှဆိုတော့ဖះမှာရေဒီဟာချေးချေနေရတာ ဒါ ဟိုအခုလိုလိမ္မာအောင်သွန်သင်ဆုံးမပေးတဲ့အတွက်ငါတူကိုကျေးဇူးတင်ပါတယ်ကွယ် ရပါတယ်တော့ကိစ္စမရှိဘူး ဒါနဲ့ငါတူကဘယ်ကနေလာတာတော့ အတူတူပဲလေအခုမှသူနဲ့တူထောင်းထွက်လာတာ ဟမ် ဟုတ်တယ် အမေရောအမေတော့လေတော့လေအမေတော့ ဟာဗျာအငယ်တော့ဆုံးသွားပြီကျွန်တော်လည်းအငယ်ရတယ်အမြဲတမ်းဆက်ဆွယ်ရှိအဆက်ဆွယ်ပြတ်သွားတဲ့အချိန်ကစပြီးကျွန်တော်အငယ်ကိုသတိရနေသေးတာအခုလိုမျိုးဆုံးပါသွားတဲ့ဒီဖြစ်လိမ့်မယ်လို့တွေးတော့မတွေးမိဘူး ဖေကတော့ဆုံးသွားတာကြားပါပြီ။အော်ဒါနဲ့လေဒီကငါမောင်ကဖေနဲ့ကဟိုဘာကိစ္စရှိလို့လဲရှင် အော်အငယ်နဲ့ကျွန်တော်လည်းအမြဲတမ်းဆက်သွယ်မှုရှိပါတယ် ။ဟုတ်ကဲ့ အငယ်ကလေသူ့ရဲ့အများကြီးတိုးတက်ကောင်းစားစီစဉ်တယ်သူစိတ်ရင်းမှာတကယ်ကိုလေးစားဖို့ကောင်းတဲ့ပုံစံကြီးပါ ဟုတ်ကဲ့ ဟိုကျွန်တော်ကယူရီးယားမှာနေတာ ။ယိုးရီးယားနိုင်ငံကိုပြောတာလား ဟုတ်တယ်ထိုင်းနိုင်ငံလို့ခေါ်ပါတယ် ။အော် အငယ်အမြဲတမ်းကျွန်တော်ဆိုရင်လမ်းပြီးတော့ကြံတောင်းပါတယ်သူ့ရမှာဖွံ့ဖြိုးတိုးတက်ဖို့ဘာလို့လုပ်ရမလဲဆို ဟုတ်ကဲ့ ကျွန်တော်လည်းအဲ့ဒါနဲ့ကျွန်တော်အထီးကိုခေါ်ပြီးအငယ်နဲ့လုပ်ငန်းကိုင်ငန်းလေးတွေဆွေးနွေးဖို့အထီးကိုခေါ်လာကြမှာအငယ်ကမရှိတော့ဘူးဒီလိုစိတ်မကောင်းဖြစ်ရပါတယ် ဟုတ်ပါတယ်ရှင်။ဟိုဖေကလည်းလေကျမကဘာမှလည်းမမှားသွားဘူး ။အော်ဒါကျွန်တော်ရဲ့ယူရီးယားတထီးပါ ။အော် อ๋อสอขา ဟုတ် ขา ။အော်ခုနော်ဟမ်ဖက်ကပောင်ဘလောက်ပဲ โอ้မတိုင်ဟိုဘာလဲသူနဲ့လှုပ်တူတွဲလုံးမဲ့ပုံကိုအခုလိုဆုံးမသွားသူရန်ဝန်းနေပါလေ အော်ကျေးဇူးတင်ပါတယ်ရှင် ဟုတ်တော့ဗောလေလူမျိုးချင်းတာမတူတာလူသားတွေပဲဟိုသူလည်းစိတ်မကောင်းဖြစ်ချာမှာပေါ့ဒါနဲ့မောင်ရင်ဒီမောင်ကဒီကဂွန်ပြူတို့အဖေနဲ့မောင်ရင်တွေက
ခုဒီရွာကိုတိုးတက်ဖို့ဆိုတော့ဘာတွေများတိုင်ပင်ထားကြလို့တော့ အန်ကယ်နဲ့ကျွန်တော်လည်းတိုင်ပင်ထားတာ ဟွန်း ဒီရွာမှာကျွန်တော်တို့ဂျင်းဆက်ရုံထောင်မယ် ဂျင်းဆက်ရုံ ဟုတ်ပါတယ်ဗျကျွန်တော်ယူရီးယားဂျင်းတွေကိုဗမာပြည်ကိုထည့်မယ်ပါဗျာ ရင်းထဲ့မယ် ဟိုကလေဟိုဂျင်းထည့်မယ်ဆိုတာဟိုကကျွန်တော်ဝစ်စားဝတ်တဲ့ဂျင်း အော်ဟိုဂျင်းကြီးတို့ဂျင်းပေါင်းပြီးတော့ဂျင်းစကတ်တို့အဲ့ဒါ အဲဆက်ရုံကိုဒီရွာမှာထူထောင်မယ်ပြီးတော့ဒီကရွာသူရွာသားတွေလည်းအလုပ်ကခွင့်လန်းနေရအောင် ကောင်းလိုက်တာကွယ်ကောင်းတာဗောဒီမှာသာအဲ့လိုစက်ယုံမျိုးထောင်မယ်ဆိုလို့ကတော့ရွာမှာအလုံးလဲမဲ့ကလေးလေးတွေအကုန်လုံးအလုံးကင်ဖြီးကြသွားကြမှာဗော ဟုတ်တာ နော် ပေါ့ အေးဒါကတော့မင်းရင်ငါတုံးရေသွင်းနေကြဆိုတဲ့ကိစ္စမျိုးဆင်းပြေတယ်ဟောမောင်ရင်ဖောင်စင်းရင်ငတ်တဲ့အဖြစ်မျိုးတော့မဖြစ်တော့ပါဘူးနော် ဟာမချိုင်း ဒီကအုတ်ကြီးပြောတဲ့စကားကိုအဲ့ဒီကရိုးရတထေးရနားလေတယ်လား ခနော်စိတ်စပောက်ခတ်ဟိုမဟုတ်ပါဘူးများသူဟိုမချိုင်းဆိုတာလေဟိုဒီအုတ်ချုပ်မှုရဲ့ဟိုအမူအရာကိုကြည့်ပြီးတော့သူ့လုပ်ငန်းအတွက်အခက်အခဲဖြစ်မှာစိုးရင်လေတဲ့မကူညီမှာစိုးရင်လေအဲ့ဒါပြောတာ အဲ့လိုလားဟုတ်တာဗောမလီဘာမှကန့်ကွက်စရာမရှိဘူးလို့နော်ပြောပြလိုက်စမ်းပါကွာတို့ရွာတိုးတက်ဖို့ပဲလိုအပ်ရင်အကူညီပေးမယ်လို့ပြောပြလိုက်စမ်းပါ ဝမ်းသာပါလေခင်ဗျာခနော်ဘာလို့ရပြီခတ် မချိုင်း သူဝမ်းသာပါလေ အိုးအဲ့လိုလားခုနဝမ်းထဲတော့လေသူမချိုင်း အေးနော် ဝမ်းသာတော့လေမချိုင်းအဲ့လိုပဲဟုတ်ပြီတို့ရွာနဲ့ပတ်သက်ပြီးတော့လေအဲ့လိုမျိုးဖြစ်လာတဲ့အတွက်ငါလည်းဝမ်းသာပါတယ်လို့ဖိတ်ခေါ်ပါတယ်လို့ပြောပြစမ်းပါကွာမချိုင်း မချိုင်း ဒီရွာမှာဖွံ့ဖြိုးတိုးတက်အောင်ကျွန်တော်တို့အားလုံးစီစဉ်ထားတယ်အဲ့တော့ဒီရွာလူတွေအလုပ်ကိုင်းနေရမယ်ဗျာနော်ဒီရွာမှာနိုင်ငံတကာအဆင့်မီစိတ်ဝင်တွေကိုဖြစ်လာအဲ့အတွက်ကြောင့်ခင်ဗျားတို့ရွာလည်းဂုံတက်တယ်တိုင်းပြည်ဖွံ့ဖြိုးရေးအတွက်လည်းအထောက်အကူပြုတယ်ဟုတ်တယ်မှန်လား ဟိုဒါဆိုရင်ခမရကျုပ်တို့ရွာမှာဂျင်းစက်ရုံကြီးအကြီးထောင်ပေးမှာပေါ့ဟုတ်လား ဟုတ်တာပေါ့ခင်ဗျာဟုတ်တာပေါ့ အဲ့ဒါဆိုရင်ကျွန်တော်တို့ရွာသားတွေအကုန်လုံးကဂျင်းဆက်ယုံကြီးရဲ့ဂျင်းလောက်သားတွေဖြစ်ကုန်မှာပေါ့နော် တရွာလုံးဂျင်းသူဂျင်းသားကြီးဖြစ်ပြီ ဟုတ်နေပါဦးမြဟိုအဲ့စက်ဥမှာလို့တာတော့ဟုတ်ပါပြီဒါပေမဲ့ကျွန်တော်တို့ကရိုးတရားစကားမပြောတတ်တော့လို့အဆင်ပြေပါမလားဗျာအဲ့စက်ဥ ဩယူရီးယားစကားကတော့ဟိုပေါ့ကျွမ်းကျင်ပြောတတ်စရာမလိုပါဘူးလုံရင်းကိုင်းနဲ့ထမင်းသားကြီးသားတို့နားလည်သွားမှာပေါ့ပြီးတော့ဟိုဟာကျန်တာလည်းကိစ္စမရှိပါဘူးကျွန်တော်တတိတယောက်လုံးရှိတာပဲသူသင်ပေးလိမ့်မယ်ပေါ့ မချိုင်းဒီရွာရောက်တဲ့ကဒီမချိုင်းဆိုတလုံးနဲ့ပြောနေသူအဲ့ဒါကျွန်တော်တို့ဘယ်လိုတင်မလဲဗျာ ဩယူရီးယားလူမျိုးပါဆိုမှပဲမချိုင်းတစ်လုံးနဲ့တော့ပဲဟုတ်မလဲကျန်တာကြီးလည်းတက်တာပေါ့ ယူရီးယားစကားတက်တာဗျာဒီရွာရောက်တဲ့မချိုင်းဒီတလုံးနဲ့ပြောနေတာဗျာဘယ်လိုလုပ်တက်မှာလို့ ဩအဲ့ဒါတော့ကျွန်တော်ချင်းနားလေအောင်အတူကောက်ပြောကြတာလေကျန်တဲ့စကားကြီးတော့အများကြီးတက်တာပေါ့ အဲ့ဆိုဗျာယူရီးယားလို့ထမင်းစားပြီးပြီလားအဲ့ဘယ်လိုပြောလဲ ခုနော်မမစားကပ် အော်မိုင်လားအော်ထမင်းစားပြီးသွားပြီလားမလား ဟုတ်တယ် သမင်းစားပြီးပြီလားကိုမျိုးရလို့မလားအဲ့ဆိုရင်ဟိုကျွန်တော်သမင်းစားပြီးတော့ဗျာထေးအဲ့တော်တော်ထေးတောက်တာဘူးလို့ပြောတယ် ခုနော်မမစားကလူကလူကပ် အော်မိုင်လားဖန်ခါဟောသမင်းစားပြီးလို့ထေးတောက်တာကိုမလားဖန်ခါဟဲ့ကတော့တက်သွားပြီ ထမင်းစားတာကိုမမလားထိုက်တော့တာကိုဖခါပြအောင်ဒါဆိုရင်မင်းထမင်းစားပြီးတော့ထိုက်တော့ရင်ဘယ်လိုပြောမလဲမမလားဖခါ ဟိုပြောကငါလာမပြောနဲ့ဖခါ ဖခါဘာလို့မတွေ့ရအခုရင်နော် မပြောသားလို့တော့ ဟာတဲ့ကမလည်းဖခါလည်းတုံညာနေတာပဲဘာဖြစ်နေတာလို့ ဘာဝင်လဲ ဟာဟောက်စားလုံးရမယ်ခွင်လေ ဘာဟောစားလို့ ဟာမင်းပါကောင်လဲဆိုတော့ပြရတော့မှာလေ ဟွန်း မတွေ့လားအေးငါတို့ရွာရဲ့လူမိုက် ဒီမှာငါပြောတဲ့စိတ်ကြီးလို့ကန်းနေရလေဩတေးတောက်နေတယ်လောက်ပါဗျာမင်းလည်းပဲတေးတောက်ကန်ဆိုဟုတ်ပါပြီ မင်းအိတ်ဘဲကိုဖျဲနိုင်ပြီဆိုရင်တော်တော်လုံးကမင်းကိုဝိုင်းပြီး respect ပေးပြီ ဟာငါတို့ဖြစ်ရမယ်မဟုတ်တော့ကွာမင်းကလေဟိုကတကယ်လူမိုက်ကြီးလေငါလူမိုက်တူလေသူ့တော့ဖြစ်ငါပြေးအောင်မှာဗော မပြဲပါဘူးကွာမင်းဟောက်စားလုပ်တယ်ဆိုတော့အဲ့လိုအတီပေါင်းနဲ့ဖျဲရတာ မင်းတို့လက်တီကိုပိုက်ထား ဟိုပတ်ချလေ မသိဘူးလို့အကြောင်းဗဇက်ကိုပိတ်ထားပါတယ်အဲ့ဒါဝါအောင်မြို့စုပ်တောက်ဩဒီမှာဗျလက်ကြီးပိုက်ပြီးတော့ဗဇက်ပိတ်ထားတယ်ဘယ်လိုလုပ်ထင်ရတောက်လို့ရမှာတော့လို့စကားမပြောနဲ့ဟုတ်ဒီကမှာငါပါကောင်နေဆိုတော့မင်းတို့သိရနော်သိပါတယ်စကားမပြောနဲ့ပါပိတ်လိုက် မဟုတ်သေးပါဘူးကွာမင်းမတခြားကြံကြံလေးပါလေမရှိတော့ဘူးလား မ
မင်းအခုမှရွာကိုစရောက်တာလေမင်းတို့ဖျဲနိုင်ပြီဆိုရင်တရားလုံးနဲ့မြင်းငိမ့်မယ် မဟုတ်သေးဘူးနော်ဟဲ့အဲ့မင်းက तू မငိမ့်ဘူးငါငိမ့်တော့မှာနော်အဲ့ဒါလည်းလည်းမထဲတော့ဘူး ဝါမင်းကဲရော့ဒါခိုင်းလားမျက်လုံးနဲ့တွေ့တာမြင်လာတာအကုန်ရိုက်ပြီနော် ငါဒိုင်းနဲ့အကုန်ရက် အေးရက်လောစမင်းအိမ်ကြီးချော့ ဘာလို့လဲ ဟာဒါရီနဲ့မကိုဖျဲတာဗောမင်းကလည်း ဟိုမှာလည်းတော့ ချွတ်လိုက်တာကွာကဲပြီ မင်းကလည်း ဖြောင်းရကြားတယ် ငါတို့သေတော့မယ်နဲ့တူတယ်နော် ဟင်းစမ်းဟေးတော့လည်းမဒါနေရိုင်းပါမင်း လေဟမ်နော်ချွတ်လက်စားနဲ့တော့မထူးတခါလေလေပြေးလို့ရင်လည်းပြေးလို့လွယ်အောင်လို့ ground လေးပဲကြိုက်ထားလိုက်မယ်လိုပပကွာမင်း လို့ရော့ ဟုတ်ပါမလားကွာ ရော့အဲ့လိုမျက်လုံးနဲ့တွေ့တာမြင်တာအကုန်ရိုက်နော် အေးပါကွာအေးပါငါသိပါတယ် ငါ1 2 3ခွန်ပြေးရိုက်နော် ဖြစ်ပါမလားကွာဟေ့ တေနေတော့ဝါရေးတဲ့အောင်တည်း ဒီပါပြီကွာဟာဟေ့ဟိုမှာငါတို့ကြည့်နေပြီဟဲ့လာနေပြီရောက်အချိန်တည်းကောင်းချိန်တည်းကောင်း ဒီစီနေကြမှာတော့မလူးပါဘူးကွာမဟုတ်လေမနှောက်လေမနှောက်လေဟုတ်တယ်ရော့ဘဲဦးဟင်းမြောက်ဆုံးစားကြ အမေရတယ်အဲ့ဒါကြီးရဟာကိုအသားရင်းလေးပါရင်းနဲ့ကျွေးပါလား အေးဧည့်သည်ရှိလို့ဘဲဦးဟင်းချက်ကျွေးတာမင်းကြောက်တဲ့ဆိုရင်လေကောက်ရိုးနဲ့မြင်းနဲ့ကိုကြော်ကျွေးမှာ အောင်ရုံးနဲ့မျက်နဲ့ရောသားတာနွားမမဟုတ်တာအမေရတယ် ဟဲ့နွားမှခိုင်းလို့ရသေးတယ်ငါ့မှာတော့လေသားပြောက်မွေးထားပြီးငါများခိုင်းလို့ရလို့လေဟဲ့ဘယ်လိုများတုံးဆောက်လို့ရလို့လေ အဲ့တော့ဒီကောင်ကအဲ့လိုတော့စိုးလို့လား စိုးတယ်ငါတူရေစိုးတယ်အတော်ကသူပြန်လာမှစိုးလို့ဆိုပြီးဖယားမှာခဏရေရာချေနေရတာသူမရှိတော့ဆိုရင်လေအတော်ကျမ်းပါရဲ့တောင်းမြည်အခုသူပြန်လာမှအတော်နေမကောင်းတာပဲကြည့်ရော ဟုတ်ကဲ့မင်းရလဲဗျာတားဆိုပြောမယ်ဆိုတာကြီးပဲတားဆရာဆုံးမလို့တားခုလိမ့်မနေပါပြီ ဟုတ်ပါတယ်တော့ရဲ့ဟိုကျွန်တော်လည်းဒီကောင်ကိုဆုံးမထားပါတယ်လိမ့်မနေဖို့ရွာထဲလူတွေနဲ့ရံမဖြစ်ဖို့တေးချာကိုပြောထားတယ်အဲ့ကြားထဲကမှဒီကောင်စိုးကြည့်ပါလားဒီမှာနေရင်တော့ထားအုပ်လိုက်အောင်ပဲ အေးကွင်ဖတ်တူရဲ့သူ့လေလေကြောက်ရတဲ့သူရှိမှာ ဟုတ်ကဲ့တော့ဟုတ်ကဲ့ ဆဆထဲဆာ ဟု နော် တ်ကဲ့ ပထမစခန်းမှာတော့ရှိတ်ခါပြည့်စုံတယ်မပူမင်းနေရတယ် အဲ့ဒါတော့အမှန်ပဲဆရာ မင်းလုံးလုံးထွက်ပြေးခဲ့ရတာ ဘာဆိုင်လို့လဲဆရာလဲဗျာ ဟာဘာဆိုင်ရမှာလဲမင်း Facebook မှာ like တင်လိုက်တာလေအခုငါတို့ခွေးပြောပြေးရပြီ ဆရာလဲဗျာကျုပ်တစ်ခါလေးမှားဘူးတော့ပြောလို့မဆုံးနိုင်တော့ကျုပ်ထပ်မတင်တော့ဘူးလေဗျာ မင်းအခုတော့နောင်နာရပြီပေါ့ဟုတ်လားဟမ် ဒီမှာဆရာကျုပ်ဆိုတဲ့ကောင်ကကိုလှုပ်ပြီးသားအလုပ်တစ်ခုပေါ့ဘယ်တော့မှနှောင်တမရဘူးဗျ အတောင်မှငါတပည့်ကွာ အခုဖုန်းဘက်ထရီမရှိလို့ပါဆရာရဲ့ ငါလုံးနေတော့ ပနာတော့ ငါနဲ့ချိန်တာလား ရောင်သားလို့ဆရာရောင်သားလို့ ဘာရောက်လာလဲ ရောင်သားလို့ မင်းငါ့ကိုနောက်တစ်ခါဘယ်တော့မှတန်းနဲ့မချိန်နဲ့ ဟုတ်ကဲ့ မင်းငါကြောင်သိရနော် သိတယ်ဆရာရောင်သားလို့ပါဆရာကတော့မင်းတော့ပါအာစီရဲ့ဗိုက်စာနေပြီဗျ နေကြစမ်းမအောင်ကွာအေးနောက်ထပ်ငါတို့9မိုင်လောက်သွားလို့ရှိရင်ငါတို့ရွာတူအောင်တွေ့လိမ့်မယ် ဆရာရဲ့ဒီတော့ဗိုက်စာနေဘလို့ရောက်နိုင်မှာလဲ9မိုင်ယူလို့ ငါလည်းဘိုက်စားတာပဲကွာအဲ့ဒီရွာရောက်ရင်ငါမင်းတို့ကိုစားဖို့တောက်ဖို့အတွက်ထမင်းညံဟင်းညံတောင်းကျွေးပါမယ်ကွာ လုတ်တဲ့လုတ်ကလူမောင်ကိုဂိုင်းကောင်းဆောင်နော်သမင်းညက်ဟင်းညက်တောင်းကျွေးမယ်လားတနက်သိခါကြားတယ်တနက်သိခါကြားတယ် မစပ်ပိတ်တာမင်းမစပ်ပိတ်တာအဓိကမင်းတို့ဘိုက်ပြဖို့ပဲမဟုတ်လား အမှန်ပဲဆရာ အေးအမှန်မဆိုမင်းမစပ်ပိတ်တာ ဟုတ်ဟုတ် အေးငါတို့ရွာထဲရောက်တာနဲ့ဒီတနက်တွေကိုမမြင်စေနဲ့တနက်တွေခုဖွက်တာ ဟုတ်ဆရာသိခါ အေးကောင်းလေဟောငါလောက်တယ်ကိုယ်တနက်ကိုသိမ်းပါလား